အားလုံးပဲမင်္ဂလာပါခင်ဗျာမိုးစီစဉ်ကနေပြန်လဲကျူစွာလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရလောကဇလံကတော့စာရည်သူတောရာလာမင်းစန္နာရေဆီယာမနာမည်ခေါ်ရင်မထူးနဲ့ဆိုတဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ကြောင်ရဲ့ကန်နေဆိုင်လေးမှာခံပြိုးပိုင်တို့တန်ငယ်ချင်းတစုထွေရလေးပါပြောဆိုကြရင်နဲ့ထိုင်နေကြတယ်ဒီစကားဝိုင်းလေးမှာမကြာခဏဆိုသလိုပဲအငင်းခုံတော့ပါတယ်။အောင်ငင်းချန်းနိုင်ကိုစီတူဟိန်းတို့ကလည်းအားပေါင်းအာရင်တန်တန်နဲ့ပြောဆိုလို့ရှိတယ်။ဟေ့ရီငါတို့ကြောင်းမှာဒန်နိုင်လို့လို့ပုံမြင်လို့လို့ရှိတယ်။သိတယ်မလား။အဲ့ဒါဟုတ်မဟုတ်စမ်းကျင်နေ။ဘသူစိတ်ဝင်စားလဲ။အောင်ငင်းချန်းကစိတ်ဝင်စားနဲ့စကားဆက်လိုက်တဲ့အခါမှာထုံးတဲ့နိုင်မဲစတဲ့ငင်းခုံလာတယ်။မင်းကဘယ်ကနေကြလာခဲ့တာလေဒါတွေကပါဇက်ရစနေပါကွာငါတော့မယုံဘူးမယုံလို့လည်းမရဘူးကွာငါမတော်ကလည်းတကယ်လို့ပြောတယ်မင်းတို့ကလည်းကွာအချိန်မြင့်မရှိတာဆိုလဲယုံလိုက်တာပဲမင်းလက်မခံကြီးမွတ်လားကြိုက်ပြီငါတို့ဒီအကြောင်းကိုတေချာကိုစုံစမ်းနေတယ်ဟဲ့ရဒါမှမဟုတ်ဘူးဆိုတာခိုင်ခိုင်မာမာပြောနိုင်မှာဘလို့လဲတရားတော်ပေါ့ငင်းခွင်နဲ့ခိတာခဏတိတ်ဆိတ်သွားတယ်ချာကွာโอเคအားလုံးသဘောတူတယ်နော်ကျန်သူတွေကလည်းသဘောတူတယ်လက္ခဏာပြတဲ့အတွက်အစီအစဉ်တွေကိုစတင်ဆွဲလိုက်ကြတယ်ညာရှင်နိုင်ကမှာကျောင်းအုပ်တိုင်းကိုကြော်ဝင်လာကြတဲ့ကျောင်းသားတစုသူတို့ကတော့တခြားသူတွေမဟုတ်ဘူးကန်တဲမှာစကားဝိုင်းဖွဲ့ပြောဆိုခဲ့တဲ့ခံဖြိုးပိုင်တို့တငငချင်းတစုပဲဖြစ်တယ်သူတို့ဦးတည်သွားတဲ့နေရာကအဝေးသိနေတဲ့နေရာအနောက်ဘက်အဆောင်လေးကိုအဲ့ဒီနောက်ဘက်အဆောင်ကျော်ရင်တော့ပိတ်ထားတဲ့တထက်အဆောင်ရှိပြီးရခင်ခေတ်ကာလတက္ကသိုလ်မှာဖြစ်ခင်ကတည်းကအဲ့ဒီအဆောင်ရှိခဲ့တယ်။အဲ့ဒီအဆောင်မှာညာအကြောင်းဖွင့်ခဲ့ဘူးတယ်။ဒဏ္ဍာရီပုံပြဆန်းဆန်းဇလန်းတစ်ခုလည်းပျော်စမတ်တွင်ခဲ့ပြီးအဲ့ဒီညာအကြောင်းမှာအလှဲ့ကြစာတင်ပေးတဲ့ဆရာလေးမှာဆရာမမတ်တက်ခင်တယောက်လည်းအပါဝင်ဖြစ်တယ်။နေရဒေတာကနေမျိုးအဆောင်ဖြားလည်းဖြစ်ပြီးအဲ့ဒီဒေတာဝန်ကျင်မှာနေထိုင်ကြသူအများစုကရှေ့ရုပ်လဲဆန်ကြတယ်အယုံလဲလွယ်ကြတယ်မတ်တက်ခင်နဲ့ပဏံမတင်လာတဲ့မိမတယောက်ကမတ်တက်ခင်ကဆုံးကဝေအတက်တက်မြောက်တယ်လို့ဆိုတဲ့အခါဒီစကားကနေချင်းညချင်းကိုပြန့်နှံ့သွားပြီးအဲ့နောက်ပဝန်းကျင်ကမတ်တက်ခင်ကိုဆုံးကဝေအတက်တက်မြောက်တယ်လို့ယူဆလာကြတယ်တညာမှာမတ်တက်ခင်စားတဲ့နေတော့မိသားစုတစုကသူတို့သမီးတည်ဆုံးလာခြင်းကမတ်တက်ခင်ကပြူစားတာကြောင့်တည်ဆုံးလာလို့ယူဆွဆွဲပြီးစာသင်ခန်းထဲကနေအတင်းအားမှပဲဆွဲထုတ်ခေါ်ဆောင်သွားကြတယ်။နောက်တနေ့မှာတော့မြို့ပြင်ပတ်တောဆက်တနေရာမှာမတ်တက်ခင်ရဲ့အတမ်းမင်းရဲ့အလောင်းကိုတွေ့ရတယ်။ဆွဆွဲတက်ဖြတ်ကြတဲ့သူတွေကိုတရားဥပဒေနဲ့ညီညီပြစ်ဒဏ်ပေးခဲ့ပေမဲ့အဲ့ညာအကြောင်းမှာပဲမတ်တက်ခင်ဝိညာဉ်ကခြောက်လှနေတယ်ဖြစ်တယ်။မတ်တက်ခင်တည်ဆုံးပြီးညာအကြောင်းကိုမထားရှိတော့ဘဲနဲ့ပြစ်ပစ်လိုက်ကြရ။ညာအကြောင်းမရှိတော့ပေမဲ့လွတ်လပ်နေတဲ့တထက်အဆောင်ကြီးမှာတခါတရံမိုးလာခေါ်တဲ့သူတွေရှိတယ်။သူတွေကလည်းခြောက်လန့်ခြင်းခံရတာကြောင့်ညာချောင်းကြီးကနေဖြတ်တောင်ဖြတ်မသွားရတော့ဘူး။ဒါပေမဲ့လက်တဲ့ဆန်းတက်ခြင်းနဲ့လူတွေကလည်းညာချောင်းလေးကိုရောက်လာပြန်နေ။သူတို့လည်းပဲပထမလူတွေတုန်းကလိုပဲဖြတ်ပြရတယ်။ခြောက်လန့်ခံရသူတွေပြောပြတာကသူတို့ကစိတ်တပတ်ချတာတဲ့အမောင်လောကကိုရောက်သွားတယ်လို့ဆိုတယ်။စာသင်ငန်းနဲ့သူတို့ကဝင်ထိုင်နေကြပြီမတ်တက်ခင်ကကြောက်တယ်မမမလူစရင်အတူကောက်ရေးဖို့ရန်နေတယ်အဲ့နောက်စာအုပ်ကိုဖွင့်ပြီးတော့အမိခေါ်တယ်အန်ဩစရာကောင်းတာကသူတို့အမိတွေကအဲ့ဒီစာအုပ်ထဲမှာရှိတယ်လို့လည်းပြောကြတယ်အဲ့နောက်မတ်တက်ခင်ကအမိတွေကိုစတင်ခေါ်တယ်အထူးသတိပြုဖို့ကနာမည်ခေါ်ရင်မထူးဖို့ဖြစ်တယ်ထူးမရင်တော့တပတ်အတွင်းမှာတည်ဆုံးရတယ်လို့လည်းဆိုကြတယ်ခေတ်ကာလရွေးရှားလာနေညီဒီကျောင်းရတွေကအမျိုးမျိုးပြောင်းလဲကဘယ်အရာကအမှန်ဘယ်အရာကအမှားဆိုတာသိချာမသေးကြတော့ဘူးအခုကမှတော့ဒီနေရာကိုတက္ကသိုလ်ကျောင်းကြီးဆောက်လုပ်ကကျောင်းသားကျောင်းသူများစွာတက်ရောက်နေခဲ့ပြီလည်းဖြစ်တယ်ဒါပေမဲ့ဘလို့ကျောင်းကျောင်းဒီအဆောင်ကိုအတုံးမပြုတ်တယ်ဆိုတာဘသူမှမသိကြဘူးတစ်ခါကလည်းကျောင်းသီးကိုအဆောင်ကိုဖြတ်ကအသစ်ပြန်လဲစောင့်မယ်လို့တရင်ထွက်ခဲ့တယ်ဒါပေမဲ့နောက်ဆုံးမှမဖြတ်တော့ဘဲနဲ့ဒီတိုင်းမထားတယ်။ဒါကြောင့်လည်းចောင်းသားအစ်တွေတတုပ်ပြီးတတုပ်ဝင်လာတိုင်း
ဒီအဆောင်အချောင်းကိုအသိပြန်လဲဖြစ်လာတယ်။ဒီလိုအကြောင်းတရားတွေကြောင့်လိလာစမ်းသပ်ခြင်းတွေကျောင်းသားတွေများစွာလဲပေါ်ထွက်လာခဲ့ပြန်တယ်။ခံပြိုးပိုင်တို့ရှိစီနေရကျောင်းသားတွေလဲစမ်းသပ်ခဲ့မှုတွေတချို့ကလည်းတွေ့ရလို့ဆိုတယ်။တချို့ကလည်းအလကားလျှောက်ပြောတာလို့ဆိုပြန်တယ်။တိတိကျကျရေးရရဘာမှမရှိဘူး။ဒါကြောင့်ခံပြိုးပိုင်တို့လဲတက်တေပြနိုင်မှုစမ်းသပ်ဖို့ဆုံးဖြတ်ခြင်းလဲဖြစ်ပြန်တယ်။သူတို့ကခိုးချောင်ခိုးဝင်နဲ့ကျောင်းဆောင်တွေကိုတိုးကလာတယ်။အဆောင်တကားပေါက်ရှိရာငွေရောင်တုပ်အင်ကြီးကိုအသိယူလာတဲ့တူနဲ့ရိုက်ဖွင့်တယ်။အပေမဲ့တော့ကမပြတ်ဘူး။နောက်ဆုံးမှတကားပတ်တာကိုဖက်ပြရတယ်။တကားကိုဖိဖိချင်းဆော့ဖွင့်တဲ့အခါမှာတန်ကြီးတက်နေတဲ့တကားကြီးကတကြီးကြီးမိတန်းကစိတ်လုံရှာဝဲကောင်းတယ်လို့တကားဖွင့်တာနဲ့စိုးထိုင်းတိုင်းညှိဆူသောနန်းကလည်းအရင်ဦးဆုံးစိတ်ကြိုလာတယ်။ဘာနဲ့ကြီးလဲကွာ။တို့ပြောစမ်းပါကွာ။အောင်ကြီးကြီးကအနန်းတက်ကောမခံနိုင်တာကြောင့်အော်မိလိုက်ရ။တငငချင်းတွေကသတိပေးတယ်။ခိုးလို့ရတဲ့အတွက်လူမိမှလည်းဆိုတာကြောင့်ကြီးကန်းတောင်ပေါက်လည်းကြီးရတယ်။ကျောင်းမီမစီကနေဆွဲဆွဲငငဦးရဲခွေးဦးတန်နဲ့ပစင်းအော်တန်ကလွှဲလို့တကြောင်လုံးကတိတ်ဆိတ်နေပြီးအားလုံးအထဲဝင်မယ်လုံးပါပဲ။ခံပြိုးပိုင်ကအမြန်လှမ်းတာတယ်။မင်းတို့ကိုပြောဖို့တခုကြံနေတယ်။ဘာလဲ။ဒီအဆောင်ထဲကိုဝင်မယ်ဆိုရင်အဆောင်မြေဘက်မှာဆီးလာတဲ့ပနက်ကိုမှောက်ထားရမယ်တဲ့။စီတူဟင်းကတန်းအံ့တော်နဲ့ကြည့်တယ်။နိုင်ကိုကလည်းသိကျင်တာကြောင့်ပြန်မိတယ်။ဘာလို့များမှောက်ရတာလဲ။ငါလည်းသိကြတော့မသိဘူးကွာ။ဒါကိုလူတိုင်းကလည်းသိတာမဟုတ်ဘူးနော်ဟေ့ရ။ငါသိကြဆုံးသင်းထားတာ။ဖနက်မှောက်ထားမှတွေ့ရတာတဲ့။အေးကွာ။မောက်ဆိုလဲမောက်ခဲ့တာပေါ့တငငချင်းလျောက်ကအဆောင်ပြင်မမစီးလာတဲ့ဖဏတ်တွေကိုချွတ်လို့မောက်ထားခဲ့တယ်အဲ့နောက်အဆောင်ထဲဝင်ကအဆောင်တကားကိုအသာလေးပြန်စီတယ်ပါလာတဲ့လက်နှိပ်တံမိသေးတွေကိုတရောတစ်ခုခြံပြီးတော့အဆောင်ထဲမှာလေ့လာကြည့်တယ်အဆောင်ထဲမှာထထူးကြကြဘာမှမရှိဘူးစာသင်ခန်းပြုလုပ်ထားတာကြောင့်ဟောကန်ကြီးကိုအခန်းနေကန်ထားတာပဒိန်ပေါက်မှန်တွေကလည်းနေ့ကာလကြာရှည်ပြီဖြစ်လို့မှန်ကွေးတဲ့နေရာကကွဲမှန်အောင်မရှိတော့တဲ့နေရာကလည်းအများသာအထဲကိုဆက်ရောက်ခြင်းမှာထိတ်လန့်တယ်လို့ဖြစ်နေကြပေမဲ့ဘာမှထူးထူးခြားခြားမတွေ့တာကြောင့်မကြောက်ကြတော့ဘူးလာမိတာတော့မှမှားပြီလားလို့တွေးမိတယ်ဆယ်မိနစ်ကရှောက်ကြည့်ပြီးဘာမှမတွေ့တာကြောင့်တယောက်နဲ့တယောက်စကြတော့ကြတယ်နိုင်ကိုကအခန်းထဲကိုအရင်ပြေးကစတင်ကုန်ပြတ်တွေကြမှာပုံအောင်နေပြီးတော့ဘွားကနေပေါ်လာတဲ့ပုံစံနဲ့အရင်ဆုံးစားနောက်တယ်။အောင်ငင်းငင်းကလည်းအားကြမခံပဲဇပွဲကုန်းပေါ်မှာတရက်ကတရေပုံစံလုပ်ပြတယ်။အားလုံးကတော်တော်အားနဲ့သဘောကျစွာအော်ရဲမိတယ်။သူတို့တွေအဲ့လိုရင်မောနေတော့အဆောင်ပြပကနေလမ်းလျှောက်လာတဲ့တန်ကိုကြားလိုက်မိတယ်။ Harry ရှ်ရှ်တော်တော်လူလာနေပြီ။ထောက်ခါပဲပေါက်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 ။တငယ်ချင်းတွေကလုံမိမှဆိုတာကြောင့်တယောက်ကိုတယောက်တိုးတိုးလေးပြောပြီးစားတဲ့အကောင်အောက်ကိုဝင်ပုံရတယ်တယောက်တည်းနေရခြေတန်းကတကားပေါက်တက်တက်မှရက်သွားပြီးတကားကိုဆက်ပွင့်တန်းကိုကြားလိုက်ရတယ်တကားဖွင့်လိုက်တာနဲ့ဖျောင်းနိုင်မိတန်းကြီးကင်ကဝင်လာတဲ့မိမတယောက်ခြေစုံကိုအားလုံးမြင်ရတယ်ဒီမိမကဖျောင်းနိုင်ကြီးတတိုင်းသာယူလာပေမဲ့တခန်းလုံးကလင်းထိန်နေပြီးအဆောင်တကုံကလည်းဘဝထိန်နေလင်းလာတယ်အဲ့နောက်ခြေတန်းတွေထပ်မံကြားပြီးတော့ကျောင်းသားကျောင်းသူတွေဝင်လာကြပြန်တယ်ခံပြိုးပိုင်တို့ကပုံအောင်နေရာကနေတယောက်မျက်နှာတယောက်လှမ်းကြည့်တယ်။နားမလည်နိုင်စွာနဲ့တွေ့ဝေးနေတုန်းမှပဲဇပွဲဘော်ကိုကြက်မွေးနဲ့ရိုက်တံကိုကြားလိုက်ရတယ်။ပုံမနေကြနဲ့ထွက်လာခဲ့စတဲ့မယ်။ပထမအဆုံးဝင်လာတဲ့မိမကဆရာမမတ်သခင်ဖြစ်ဟန်တူတယ်။ဒီလိုမျိုးတွေ့မိတာနဲ့ခံပြိုးပိုင်တို့ခေါင်းနှပန်းကြီးလာသလိုကြောရိုးတွင်းကနေအေးစိမ့်လာသလိုသပင်းနေအချောင်းလိုက်ပဲထောင်းလာသလိုဖြစ်ပေါ်လာတယ်။ကြောင်ုံထိုင်လမ်းမိပေမဲ့သူတို့ကိုထွက်လာဖို့ခေါင်းနေတာကြောင့်ကြောက်ကြောက်လန်းလန်းနဲ့ပဲထွက်လာကြတယ်။ဘာရဲ့ကြည့်နေကြတာလဲ။ကိုခုံကိုထိုင်လေ။ဆရာမမတ်သက်ခင်ကပြောပေမဲ့သူတို့ဘယ်ခုံမှာထိုင်ရမယ်ဆိုတာမသိဘူး။ကြုံရကိုဝင်ထိုင်တယ်။မတ်သက်ခင်ကသူတို့လေးယောက်ကိုစူးထိုက်ကြည့်တာကိုမြင်တဲ့အခါမှာအယံကိုအားငယ်မိတယ်လို့လည်းဖြစ်ပေါ်လာတယ်။နှလုံးခုန်တဲ့ဒရုံလုံးကိုလည်းအပြင်ကနေအတိုင်းသားကြားနေရတယ်။တကယ်ကိုနှစ်ဖူးတွေတူတွေကြုံရတဲ့အခါစောချွေတွေပြန်ပြီးတော့
ုံရင်နေကြတယ်မတ်သက်ခင်ကအယက်မနိုင်မမြင်နဲ့တာညိုညိုသပင်ဘေးနှက်ဘက်ကိုဆန်ညက်နဲ့ညက်ကကျောင်းနောက်ဘက်ကိုဖြန့်ချထားတယ်အရှိသပင်ကိုလည်းအတိညက်ထားတယ်သူမရဲ့ဘက်ဘက်ရင်ဘက်မှာနှင်းစီပန်းမုံရွှေရောင်ရင်တို့တစ်ခုကိုလည်းတက်ထားပြီးတော့သူမကခံဖြိုးပိုင်တို့ကိုမနှိမ့်လိုတဲ့ဟန်ချက်နဲ့တစ်ချက်ကြည့်လို့စောက်အောက်ကိုကောက်ကင်တယ်အခန်းထဲမှာရှိတဲ့ကျောင်းသားကျောင်းသူတွေကလည်းဒီတိုင်းပဲမက်မက်လေးထိုင်နေကြတယ်နာမည်ခေါ်မယ်တခန်းလုံးအကြံတောင်မကြဘူးစစ်သူဟင်းကတတိပေးတယ်လို့အတန်ခတ်တိုးနဲ့လမ်းပြောတယ်အထူးကြတယ်နော်စစ်သူဟင်းစကားတန်ဆုံးတာနဲ့မေပြူခဲနဲ့ကောက်ပြစ်လာတယ်စကားမပြောရဘူးဆိုတာမသိဘူးလားမတက်ခင်ကအတန်နဲ့ကြီးနဲ့လှမ်းအောင်ကမေပြူခဲနဲ့စတိုက်ကောက်ပြစ်တယ်အားလုံးကြောက်ရွံ့နေတာကြောင့်မလှုပ်ရကြဘူးမတက်ခင်ကတော့စစ်သူဟင်းကိုစားမတက်ဝါမတက်စားကြည့်တယ်စစ်သူဟင်းကနှစ်ဖူးပေါ်ကကျွေးစီတွေစီးကြလာတယ်။အတော်ကြာစက်ကြည့်ပြီးတော့မတက်ခင်ကအေးဆက်ဆက်နဲ့ဆက်ပြောတယ်။ခုံနံပါတ်1မောင်နိုင်ကိုနိုင်ကိုကသူ့ရဲ့မိကိုခေါ်တာကြောင့်အရန်ကိုကြောက်လန့်ကအတန်ထွက်ပြီးငိုတယ်။ကြောက်လည်းကြောက်ထုလည်းမထုရဲ့ပဲနဲ့ခုံမှာထိုင်ပြီးတော့တုံနေရ။ခုံနံပါတ်1မောင်နိုင်ကိုမရှိဘူးလား။ဆီယမမတက်ခင်တန်ကကြောက်မဖွယ်ကောင်းနေတယ်လို့နိုင်ကိုကိုစိုက်ကြည့်ပြီးတော့အော်မိတယ်။နိုင်ကိုကလည်းတသိမ့်သိမ့်ရှိုင်းကုန်နေနဲ့သူ့ရဲ့ပါးစပ်ကိုလက်နဲ့ဖက်နဲ့ပိတ်ထားတယ်။မတက်ခင်ကနိုင်ကိုနီးကိုချေမလက်မနဲ့လေထဲမှာယူလာတယ်။နိုင်ကိုကြောက်မလာဘူးလား။နိုင်ကိုဘေးကိုရက်ပြီးတော့ခေါင်းငုံလာပြီးမိတယ်။နိုင်ကိုကတော့ဘလို့သိနေလည်းမသိဘူး။ကြံသုံးယောက်ကထွက်ပြေးဖို့ကြိုးစားပေမဲ့ထိုင်နေရကနေရွေးလို့မရဘူးလှုပ်မရပဲနဲ့အတောင်လိုက်ထိုင်နေရတာနိုင်ကိုကပါးစပ်ကိုလက်နဲ့ပတ်နဲ့ပိတ်ထားကနေမျက်ရည်ကျလာတယ်မတက်ခင်ကနိုင်ကိုဘေးကနေဖြည်းဖြည်းချင်းပတ်ကြည့်တယ်အဲ့နောက်ခြေမလှမ်းမနဲ့လေထဲမှာရွေ့ပြီးစပွဲနှောင်းကိုရောက်သွားပြန်တယ်ပြီးတဲ့အခါမှာတော့စောက်ထဲမှာတစုံတရာကိုရေးမှတ်တယ်ခုံနံပါတ်1မောင်အောင်ငင်းချန်မတက်ခင်တန်ကြတာသိမ်းမင်းခေါ်တန်ကိုကြားနေရတယ်လို့ခန်းစားနေရတယ်။အောင်ငင်းချန်ကမျက်လုံးစုံဖွဲ့ပြီးတုံးနေရ။ခုံနံပါတ်1မောင်အောင်ငင်းချန်မတက်ခင်တန်ကထပ်မံဖတ်ပေါ်လာတယ်။အောင်ငင်းချန်ကမထူးမိအောင်ယူဆိုင်နေပုံရတယ်။စိတ်ကိုအတော့ကိုလည်းတင်းထားတဲ့ပုံ။မတက်ခင်ကလည်းအောင်ငင်းချန်နီးကိုရွေးလာကအောင်ငင်းချန်ဒီနေ့ကြောင်းမလာဘူးလား။အောင်ငင်းချန်ကိုငုံကြည့်ကအေးဆက်ဆက်တန်နဲ့မေးပြန်တယ်အလုံးကကြောက်ရွံ့နေတဲ့ကြားကနေမထူးမိအောင်တရိပ်ထားနေရတယ်။မတက်ခင်ပြန်ထွက်သွားပြီးစောက်ထဲမှာရေးမှတ်ပြန်တယ်။ခုံနံပါတ်3မောင်စီတူဟိစီတူဟိကအတောင်းလိုက်ကြည့်နေရှစ်တဲ့တဲ့ကိုကြည့်တယ်။မတက်ခင်ကိုမကြည့်ရဲမတက်ခင်ကစီတူဟိနားမှာပတ်နေပြန်တယ်။မထူးတဲ့ကောင်မှမကြည့်နဲ့တော့ကြည့်လို့စောက်ထဲမှာရေးမှတ်ပြန်တယ်။အဲ့နောက်နောက်ထပ်နာမည်ထပ်ကုန်မယ်။အခုခါခံဖြိုးပိုင်တာကျန်တော့တယ်။သူကလည်းအရန်ကိုထိတ်လန့်နေပြီ။ခုံနံပါတ်4မောင်ခံဖြိုးပိုင်။ခံဖြိုးပိုင်ကလည်းပါးစပ်ကိုတင်းတင်းစစ်ထားပြန်တယ်။ပြန်မထူးမိစေဖို့စိတ်ကိုတင်းထားတာ။မတက်ခင်ကဖြည်းဖြည်းချင်းတိုးကလာတယ်။ဘသူမှကြောက်မလာကြဘူးလား။သူမတန်ကအရန်ကိုအေးဆက်ဆက်နိုင်ပြီးကြောက်ချမ်းပေါ်ရအတိဖြစ်နေပါတယ်။တငကြင်လျောက်တာတို့တို့တောင်မလှုပ်ရဘူးမတက်ခင်ကတို့လျောက်ကိုစစ်စစ်ကြည့်တယ်အဲ့နောက်မြေပြူခဲနဲ့ကြောက်တဲ့မုံတောင်မှာစားရတယ်လေးမင်းဆောင်32ဆလိုရာကကျောင်းသားဥယျာဉ်32ယောက်မှာ4ယောက်ပြက်ကွက်တယ်ဆိုတဲ့အဓိပ္ပာယ်အဲ့နောက်တို့ရဲ့အမိတွေကအောက်မှာရေးတယ်4ယောက်နံပါတ်တွေတန်းစီရေးနေတော့ကျန်ကျောင်းသားကျောင်းသူတွေကတို့ဘက်ကိုလှည့်ကြည့်လာတယ်ခန္ဓာကိုယ်မလှည့်ပဲနဲ့ခေါင်းတွေသာလှည့်လာတာခံပြုတ်ပိုင်တော့ကနှုတ်ကအားစေးမိထားတယ်လို့អော်လို့မရပဲဖြစ်နေရခန္ဓာကိုယ်ကလည်းလှုပ်လို့မရဘူးမတက်ခင်ကနာမည်တွေရေးပြီးတာနဲ့ဖြည်းဖြည်းချင်းလှည့်လာပြီးတော့ပြတ်တဲ့ကလေးတွေကိုចောင်းလာတက်ဖို့ခေါ်ရမယ်ဒီလိုဆိုပြီးတော့သူတို့အနီးကိုလမ်းမလျှောက်ပဲနဲ့ထပ်မံရွေးလာပြန်တယ်
မောင်နိုင်ကိုနိုင်ကိုဘေးမှာရက်ကခေါ်တယ်နိုင်ကိုကမျက်နှာစည်းရွက်လောက်ပဲရှိတော့တယ်တကူလုံးကလည်းချူးတယ်ရှိုးဆွဲနေပြီဘာလဲမထူးကြဘူးပါဟုတ်လားနိုင်ကိုရုတ်တရက်တကားပြင်ပစီကနိုင်ကိုရဲ့အမေတန်ကိုကြားလိုက်ရတယ်ဒီကားမှာပဲနိုင်ကိုကထိတ်လန့်သွားပြီးပြန်ပြင်မိတယ်ဗျာမေမတက်ခင်ကပြုံးစိစိနဲ့ကြည်လာတယ်ဒီကားမှာတန်ကအမှန်တကယ်မဟုတ်မှရိပ်မိလာပြီးနိုင်ကိုကပြန်ထုံးမိတာကြောင့်အရန်ကိုကြောက်လန့်သွားပြီးတော့ထားပြေးတယ်တကားကိုအထဲကနေတုံ့ဖွင့်ပေမဲ့တကားကမပွင့်ဘူးမတက်ခင်ကကြောက်တဲ့မုံနှံသွားကနိုင်ကိုရဲ့အမိဘေးမှာစာရေးတယ်မောင်နိုင်ကိုကြောက်နာတဲ့ဒီစလုံးကိုအားလုံးမြင်လိုက်ပြီးတော့လမ်းပြန်သွားကြတယ်ဘလို့ရရစက်ဖြစ်မလဲဆိုတာကြောက်ပြီးတော့နောင်တလည်းရမိတယ်ဒီချိန်မှာနိုင်ကိုရဲ့တကားထုတန်ကြောင့်လားမသိဘူးအခန်းပြင်ကနေဘုံကနေတကားဆွဲဖွင့်တန်ကြားပြီးတော့အခန်းလုံးပေါင်ပဲသွားတယ်မင်းတို့ဘသူတွေလဲဘာလို့ဒီထဲကိုရောက်နေရလဲသူတို့ရဲ့ကက်တင်ရှင်ကျောင်းအောင်နဲ့ကျောင်းဆောင်တို့ဖြစ်တာကြောင့်ဝန်တာအားအားနဲ့ပြေးထွက်လာတယ်ကျောင်းအောင်ကမေးပေမဲ့ပြန်မဖြေနိုင်သေးပဲနဲ့တုံရင်းနေရကျောင်းအောင်ကလည်းရိပ်မိတယ်သူတို့ကိုရုံးကန်းကိုခေါ်လာပြီးဖြစ်ကြောင်းကုန်စင်မေးမြန်းတယ်ခံဖြိုးပိုင်တို့ကလည်းအဆအဆုံဇက်ရည်လျောက်လွတ်ပါတယ်ကျောင်းဆောင်ကကျောင်းအောင်ကိုခတ်တုတ်တုတ်ပြောတယ်ကျောင်းအောင်ကြီးကလည်းစိတ်ပူနေတယ်ကြော့ဒီလက်ဖွဲ့ချိုးတွေလွှဲထားကြဒီကိစ္စကိုဘသူကမှမပြောမိစေနဲ့ကြားလာအဲ့လိုတတိပေးပြီးတော့ပြန်ခိုင်းရလေးယောက်သားအိမ်ကိုပြန်ပေးကြတယ်ဒီကိစ္စဖြစ်ပေါ်ပြီးဖျားသူကဖျားခရောင်ကရန်းနဲ့ကောင်းတောင်ဖြစ်သူကဖြစ်အစိုးဆုံးကနိုင်ကိုကအိမ်မှာရှိတဲ့အုတ်ခံတွေကိုပြုတ်ချသွားခြင်းဖြစ်တယ်။မိဘတွေကအချိန်မီတွေ့တာကြောင့်အသက်တော်မတည်ဆုံးခဲ့ဘူး။နိုင်ကိုပြုတ်ပြတာကမတက်ခင်တန်းကြီးနဲ့ရေလောင်အုတ်ခံကြီးကိုတွားဖို့စိတ်ခိုင်းတန်ကြပြီးတော့ဘာမှမမှတ်မိဘူးလို့ပြောဆိုတယ်။ကျောင်းကိုပြေးလိုက်တဲ့အဆောင်ကြောင့်ပဲမိဘတွေကတွေ့လားဆိုတာမပြောနိုင်။ကံကောင်းထောင်းမှလို့အသက်မတည်ရခြင်းလည်းဖြစ်တယ်။ဒီလိုကိစ္စတွေဖြစ်ပေါ်ပြီးညာကျောင်းဆောင်အောင်တို့ပြန်လဲပြုတ်ပြင်ကကျောင်းတမာယုံဖြစ်နေပြောင်းလဲခဲ့တယ်။ဒါပေမဲ့ကျောင်းထဲမှာပြောစမှတ်တွင်ကြံခဲ့တဲ့စကားကနာမည်ခေါ်ရင်မထူးချေဆိုတဲ့စကားလည်းဖြစ်ပါတယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇလံပြီးဆုံးပါပြီ။နာတော်ရစင်သူချစ်ပရိသတ်ကြီးလည်းဆဲကျင်တာချင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့